ပြီးတဲ့အသည့်အချိုးအတွင်းနဲ့လုံလောက်တဲ့ဘဝတစ်ခုကိုပြစ်ဆောင်ဖို့ကြိုးစားရင်ငါအချိန်တွေတစ်ပြေးပြေးပဲကြွေးကတန်ရများနဲ့ရင်ပြီးချစ်တဲ့ချစ်တွေအချိန်နဲ့မတူတဲ့ခါမျောလင်းသောဘဝတစ်ခုဟာစိမ့်စိမ့်ခွဲခြင်းကနေချင်နာပူဆိုရင်ဘာမဆိုစင်းနေပါငါလည်းရောပြီးမှပါငါပိုင်တဲ့ဘဝတစ်ခုကိုပေးဆက်ရင်းနဲ့နေစင်ရသောဆိုးထွက်သောမှာပါဘာမဆိုနေခိုင်းနေတိုင်းလုံးမှာပါသိဆိုရင်လဲငါသိဖို့တင်ပါရရဟမေးမကွာနင်လို့ရဘဝတစ်ခုလုံးပြေးမှာပါနင်လို့ရင်တော့နားလိုက်တည်းထွက်ခွာကိုယ်တိုင်တည်တဲ့အသည့်အချိုးအတွင်းနဲ့လုံလောက်တဲ့ဘဝတစ်ခုကိုတည်ဆောက်ဖို့ကြိုးစားရင်ငါအချိန်တွေတစ်ပြေးပြေးပဲကြွေးကတန်ရများနဲ့ရင်ပြီးချစ်တဲ့ချစ်တွေချိန်နဲ့မတူတဲ့ခါမျောလင်းသောဘဝတစ်ခုဟာစိမ့်စိမ့်ခွဲခြင်းကနေကျင်နာပူဆိုရင်ပါမစိုးစင်းနေပါငါလည်းရောပြေးမှာပါငါပိုင်တဲ့ဘဝတစ်ခုကိုပြင်ဆင်ရင်းနဲ့နေစင်သွားဆိုးထွက်သွားမှာပါပါမစိုးနေခိုင်းနေတိုင်းလုံးမှာပါသိဆိုရင်လေငါသိဖို့တင်ပါရရဟမေးရဲ့တကူတိုင်းပါကွာနေလို့ရဘဝတစ်ခုလုံးပြေးမှာပါနေလို့ရင်တော့ငါဟာလိုက်တည်းထွက်ခွာနေစင်သောဆိုးထွက်သောမှာပါဘာမစိုးနေခိုင်းနေတိုင်းလုံးမှာပါသိဆိုရင်လေငါသိဖို့တင်ပါရရဟာမေးရဲ့တဖို့တိုင်းမှာကွာနေလို့ရဘဝတစ်ခုလုံးပြေးမှာပါနေလို့ရင်တော့ငါဟာလိုက်တည်းထွက်ခွာ